ုံမရတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ဟာလေလုယာဟာလေလုယာထိုကယ်တင်ခြင်းတရားကိုရရှိသောသူတိုင်းဒီထာဝရအသက်ကိုရရှိပြီးမှကျမတို့ရဲ့ဒီတသက်တာမှာကပဲနဲ့နောင်တမလို့မှာလဲကျမတို့ကိုကယ်တင်တဲ့ကယ်တင်ခြင်းတရားဖြစ်တယ်ဟာလေလုယာဒီအရာကကြီးမားသောကောင်းကြီးမင်္ဂလာဖြစ်တယ်ဒုတိယချက်အနေနဲ့ကျမတို့ตามขั้นนงเขียนเดียดุริยาเชอันนี้เนี่ยจมารุดีโลกมาอัตเตชินีได้อาคามาจมารุอัตเตตาเทมาอยากสีดังกาจงด้วยยามาพิเดจำมาชินลัตตาบาพิเดฮาเลลูยาฮาเลลูยาจำมาชินสุเรอยากาจมารุงวยจีเนี่ยเวลุไม่ยากได้กาวจีพิเดดีกันนี่อานี่มากาวมุมจำมาบุกาวไก่เดซีเต่าเดเปียวเดโยกาใบนาเดซีเต่าเดเปียวเดหกเดแม่เนี่ยကျမတို့ခံစားနေရတဲ့ကောင်းကြီးကျမတို့ခံစားနေရတဲ့ယောဂဝေဒနာကစီးတောက်တိုင်းနဲ့ပျောက်တဲ့ယောဂမရှိဘူးကျမတို့ဖျားရှင်ထန်တော်ဘာကနေလာတဲ့ကောင်းကြီးမင်္ဂလာဘယ်လူယောဂမျိုးပဲကြုံတွေ့နေရပါစေဘယ်လူအခြေအနေမျိုးပဲကြုံတွေ့နေရပါစေဖျားရှင်ကကျမတို့ကိုကြမ်းမှချင်းပေးတဲ့အရာကကောင်းကြီးမင်္ဂလာတပါဖြစ်တယ်ဟာလေလုယာနေမကောင်းမကြမ်းမှဘူးဆိုရင်လည်းကျမတို့ကဖျားရှင်ပေးထားတဲ့ကောင်းကြီးမင်္ဂလာဒီအစာတောက်ဒီလဲစားနိုင်မှာမဟုတ်ဘူးအဝတ်စားဒီလဲဝတ်နိုင်မှာမဟုတ်ဘူးအလုတ်လဲလုံနိုင်မှာမဟုတ်ဘူးအဲ့ဒါကြောင့်ကျမတို့လူရဲ့အတ္တတာထဲမှာကောင်းကြီးမင်္ဂလာဆိုတဲ့အရာကဒုတိယအနေနဲ့ကျမတို့ကြမ်းမှချင်းကောင်းကြီးမင်္ဂလာဖြစ်တယ်တတိယအနေနဲ့ကျမတို့ကောင်းကြီးမင်္ဂလာဆိုတဲ့အရာအမှာကျမတို့မြင်နေရတဲ့ကျမတို့နေဖို့ထိုင်ဖို့အိမ်မစား၍ဝတ်ဖို့စားဖို့တောက်ဖို့မစား၍ကျမတို့ကိုကျင်းစင်ထောက်ပံ့ပေးတဲ့အရာတွေကလည်းကောင်းကြီးမင်္ဂလာဖြစ်တဲ့ကောင်းကြီးမင်္ဂလာမြောက်များစွာထဲကနေကျမဒီကနေ့ကျမရဲ့အတွင်းနှလုံးသားထဲကနေခံစားတဲ့ကျမရဲ့အတ္တထဲမှာခံစားနေရတဲ့ကောင်းကြီးမင်္ဂလာကိုဒီအရာများအပြင်ခံစားရတဲ့အရာကိုပြောလိုပါတယ်ဒီကြရင်ကျမတို့အာဗြဟံကောင်းကြီးမင်္ဂလာဣဇက်ယာကုပ်ကောင်းကြီးမင်္ဂလာဆိုပြီးမှကျမတို့ဘုရားရှင်ကဗိတ်သိက်ပေးထားတဲ့ဘုရားရှင်ရဲ့ခေါ်တဲ့အာဗြဟံရဲ့ကောင်းကြီးမင်္ဂလာကိုကျမတို့ယချင်နေကြတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့အာဗြဟံကောင်းကြီးမင်္ဂလာကိုကျမတို့ခံစားဖို့ရန်ဘုရားရှင်ကကျမတို့ကိုဒီကိုရွေးနှုတ်ထားတာဖြစ်တယ်ဟာလေလုယာကျမယုံကြည်တယ်ကျမတို့ဘုရားရှင်ရဲ့ဘုရားပေးထားတဲ့နှုတ်ကပတ်တော်ကိုကျမတို့ကယုံကြည်ပြီးမှအကျွင့်မဲ့ယုံကြည်ပြီးမှခံယူပြီးမှအမြဲတမ်းကြွေးကြော်ဝင်ခံနေဆိုရင်ထိုနှုတ်ကပတ်တော်အပေါ်မှာအသက်ရှင်တဲ့ဘုရားသခင်ကအလုံးလုံးတာဖြစ်တယ်ဒီနှုတ်ကပတ်တော်ဒီကဘုရားရှင်ရဲ့နှုတ်ကပတ်နှုတ်တော်ထွက်စကားကြီးဖြစ်တယ်ဟာလေလုယာဟာလေလုယာလူအနေနဲ့မြင်တဲ့အခါမှာလူဒီကရိုက်တယ်ပြီးကြံစာအုပ်ချုပ်တယ်ထုတ်တယ်စာအုပ်တစ်ခုပါပဲဒုတ်တော်လည်းပဲဒီကနေ့ဒီစာအုပ်ဖြစ်နေတော်လဲပဲဒီစာအုပ်ဒီတမန်ကျမ်းစာထဲမှာဘုရားရှင်ရဲ့နှုတ်ကပတ်တော်နှုတ်တော်ထွက်တရားတော်ကကျမတို့အတွက်အသက်ရှင်နေသေးတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနှုတ်ကပတ်တော်ကိုကျမတို့လက်ဝယ်ရရှိနိုင်ဖို့ရန်ပိုင်ဆိုင်ခွင့်ပေးတဲ့ဘုရားရှင်ကိုအာရပါရလက်ခုပ်တီးပြီးမှဂုဏ်ပြုကြရအောင်ဟာလေလုယာဟာလေလုယာကျမတို့ရဲ့အသက်တာထဲမှာကောင်းကြီးမင်္ဂလာကျမတို့ဒီကယူယူကောင်းကြီးမင်္ဂလာခံစားမဲ့သူတွေမဟုတ်ဘူးရှယ်ကောင်းကြီးမင်္ဂလာခံစားရမဲ့သူတွေဖြစ်တယ်ဟာလေလုယာဟာလေလုယာကျမအဲ့လိုပြောတဲ့အခါမှာဒီလောကစကားနဲ့လောဘကြီးပြီးမှကျမပြောခြင်းမဟုတ်ဘူးကျမတို့အသက်ရှင်တဲ့ဘုရားသခင်ကတကိုးကြီးဒီနီးသူကျမတို့ကိုကြွေဝတော့အသက်တာနဲ့လိုက်လမ်းပြတ်ဖို့ဆောင်ပေးမဲ့ဘုရားရှင်ဖြစ်လို့ကျမပြောရခြင်းဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်မလို့ဒီကနေ့အာဗြဟံရဲ့ကောင်းကြီးမင်္ဂလာကျမလွန်ခဲ့တဲ့အချိန်တုန်းကဒီနှုတ်ကပတ်တော်ကြီးဒီကိုဖတ်တယ်ဖတ်တယ်ဆင်ခြင်းနဲ့ဆူတောင်းတယ်ကျမဆူတောင်းဖတ်ပြီးမှဆူတောင်းတဲ့အခါမှာဘုရားသခင်ကကဗာဝုကျမ်းအခန်းကြီး7:13-15ထိမှာကျမကိုအမြဲတမ်းစကားပြောတယ်ကျမကိုယ်တိုင်ကိုစကားပြောတယ်လို့ကျမခံစားတယ်ဒီအာဗြဟံရဲ့ကောင်းကြီးဘုရားရှင်ကဘာဖြစ်လို့အာဗြဟံကိုကောင်းကြီးပေးပြီးမှသူ့အသက်တာထဲမှာမဖြစ်နိုင်တော့တဲ့အရာတွေကိုဖြစ်စေတဲ့ဘုရားသူ့ကိုခေါ်ဆောင်တဲ့အခါမှာလဲယုံကြည်ခြင်းနဲ့ခေါ်ဆောင်ပြီးမှသူပို့ပေးတဲ့နေရာမှာနေတဲ့အခါမှာသူ့ရဲ့ကောင်းကြီးသူ့ရဲ့ကောင်းဘုရားရှင်ရဲ့စကားကိုနာခံပြီးမှနာခံခြင်းရဲ့နောက်ွယ်မှာကောင်းကြီးမင်္ဂလာရှိတယ်ဆိုတာကျမကိုဖော်ပြတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒီကနေ့ကျမတို့ကောင်းကြီးမင်္ဂလာချင်းချင်းလုံးဝမတူတာဖြစ်တယ်။အာဗြဟံကနီဣဇက်ဖြစ်လာတယ်။ဣဇက်ကနီယာကုပ်ဖြစ်လာတယ်။အာဗြဟံဣဇက်ယာကုပ်ရဲ့ကောင်းကြီးမင်္ဂလာကိုကိုတော်ပေးပါ။အထူးသဖြင့်ကျမတို့ဒီနှုတ်ကပတ်တော်ထဲမှာအာဗြဟံကောင်းကြီးကိုခံစားခြင်းကြတာဖြစ်တယ်။ဤစေရဲ့ကောင်းကြီးသူ့အဖေရဲ့သူ့အဖေစီကနေစီစဉ်လာတဲ့ကောင်းကြီးနဲ့အာဗြဟံကောင်းကြီးနဲ့ဤစေသူ့သားရဲ့ကောင်းကြီးကလည်းမတူပြန်ဘူး
ดีอะไรกูจิมาจีเรคามาพยาชินก็จิมาดูดีกูอับราฮัมกาวจีเปจินเนี่ยพยาพิเดอะไรกูจิมากูน่าเลสีรับพิเดฮาเลลูยาพี่ใจยอับราฮัมซีกันนี่ตู้เยต้าอิเซเนอิสเมลตู้เยจูมาเยต้าอิสเมลเนี่ยตู้เยต้าอาชิมพิเดพยาชินเนี่ยกดีโดเนียชีเดอิสเมลไอเซอิเซเยกาวจีมิงลากามาดูบูพิเดฮาเลลูยาอิเซกูพยาชินก็ยุ่ยกับพี่มาอับราฮัมซีมามิงกูตาเปเมအချိန်တန်လာတဲ့အခါမှာအတက်အရွယ်လွန်သွားတော့လည်းပဲတားယောက်ျားကိုပေးတဲ့ဖခင်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အတက်60တရားဆိုတာကသူ့ရဲ့မိန်းမဆာရက်ကဆိုရင်ဆာရာကဆိုရင်လည်းအတက်60ကလေးမွေးနိုင်သေးလား။ကျမတို့ဒီအတက်ရွယ်ဒီတက်တန်းနဲ့ဆိုရင်အတက်40 50ဆိုရင်ကလေးမရနိုင်တော့ဘူး။သူရဲ့မိမရဲ့ဓမ္မတာဖြစ်တဲ့အရာတွေလည်းကုံဆုံးသွားပြီးဒုတ်တော်လည်းဖယားရှင်အမှုတည်ပြုတဲ့အခါမှာကလေးရရှိစေတာဖြစ်တယ်ဟာလေလုယာဒီကနေ့ကျမတို့ရဲ့အတ္တထဲမှာမဖြစ်နိုင်တော့ဘူးလို့မျောလင့်ချက်ဖြစ်နေတဲ့အရာအာငါဆုတောင်းတာကျမဆိုရင်လည်းအာကျမဆုတောင်းတာဒီမိုးကုတ်ရောက်တော့ရောက်ကြတဲ့အနည်းအနည်း20ကျော်နေပြီကျမဆုတောင်းခဲ့တာကိုပိုင်အင်းအခုထိမရရှိသေးဘူးဒါပေမဲ့ကျမစိတ်ဓာတ်မကြဘူးကြည်ဒီကြံစာအားဖြင့်ဟာလေလုယာဟာလေလုယာဖယားရှင်ကအချိန်တန်လာတဲ့အခါမှာကျမတို့အတွက်ပြင်ဆင်ပေးမယ်ဆိုတာကျမလုံးဝယုံကြည်တယ်ဟာလေလုယာအဲ့ဒါကြောင့်မလို့ဒီကနေ့အီဇက်အပေါ်မှာပေးတဲ့အခါမှာလူအမျိုးတို့ဤဖခင်အဖြစ်ဖန်ဆင်းမယ်ကောင်းချီးပေးမယ်တဲ့ဟာလေလုယာအစ်စမဲလကိုကြတော့လူအများရဲ့လူအများရဲ့ဖခင်တဲ့လူမျိုးတို့ရဲ့ဖခင်နဲ့လူအများရဲ့ဖခင်စကားကွဲနေတာဖြစ်တယ်ဟာလေလုယာဒီကနေ့ကျမတို့ရဲ့ကောင်းချီးမင်္ဂလာဆိုတာကတဆင့်ပြီးတဆင့်ကွဲသွားတဲ့အရာတွေကိုကျမတို့မြင်နေရတဲ့အခါမှာကဘာဦးကျအခန်းကြီးစနစ်ထဲမှာအာဗြဟံကိုဘုရားရှင်ခေါ်တဲ့အခါမှာသူအနေနဲ့ဘုရားရှင်ခေါ်တဲ့အခါမှာသူအနေနဲ့ယုံကြည်ခြင်းနဲ့ဘုရားခေါ်တဲ့နေရာသူ့ရဲ့နေရာဒီတာနဲ့သူ့ရဲ့ဆွေမျိုးသားချင်းသူ့ရဲ့မိဘတွေကိုစွန့်ပြီးမှဘုရားရှင်ခေါ်တဲ့နေရာမှာသူလိုက်သွားတာဖြစ်တယ်။ဒီအရာကိုဖတ်တဲ့အချိန်မှာဘုရားရှင်ကဘာဖြစ်လို့သူ့ရဲ့မိဘသူ့ရဲ့နေရာဒီတာတွေကိုစွန့်ပြီးမှတခြားနေရာမှာပို့လဲဆိုပြီးမှကျွန်မစိတ်ထဲမှာအမြဲတမ်းတန်တရားရှိတာဖြစ်တယ်။သူ့ရဲ့နေရင်ဒီတာမှာဘုရားရှင်ကကောင်းကြီးပေးပိုင်တဲ့ဘုရားဖြစ်တယ်။ဘာဖြစ်လို့သူရဲ့နေရင်းဒေတာသူ့ရဲ့အမျိုးများနဲ့သူ့ရဲ့မိဘတွေကိုခွဲခွာပြီးမှမောင်နှမတွေကိုခွဲခွာပြီးမှဘာဖြစ်လို့တခြားနေရာမှာပို့လဲဆိုပြီးမှကျမအစိတ်ထဲမှာအမြဲတမ်းတန်တရားဝင်နေတာဖြစ်တယ်။အဲကျန်းစာကိုကျမတို့အမြဲတမ်းဖတ်တယ်။ဒါပေမဲ့ဒီအရာကိုကျမပြီးခဲ့တဲ့အချိန်တုန်းကဖတ်တဲ့အခါမှာဖယားရှင်ကကျမတို့ဒီရဲ့ယုံကြည်သူတွေရဲ့အတ္တထဲမှာကျမတို့မိဘညီကိုမောင်နှမအမျိုးတွေကျမတို့မြင်နေရတဲ့ဒီလောကရဲ့မြစ်တာတွေကိုထဲကနေသူ့အပေါ်မှာမေတ္တာအပြည့်ဝထားဖို့ရန်ကျမတို့ကိုခေါ်ဆောင်တဲ့အရာကိုဘုရားကကျမတို့ကိုပွင့်ပြတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒီကနေ့ကျမတို့မိဘညီကိုမောင်နှမတွေကိုမချစ်ဘူးလို့ကျမမပြောဘူး။ချစ်ရမယ်။မှန်တယ်။ဒါပေမဲ့လူဖြစ်တဲ့အတွက်ကျမတို့ကျမဆိုရင်လဲဆေးရအပေါ်မှာမိခူတက်တယ်။မိခူတက်တယ်ဆိုတာကတခုခုဆိုရင်ဆေးရရှိသေးတာပဲဟုတ်တယ်နော်။အကိုတွေအမတွေကျမမောင်နှမထဲမှာအငယ်ဆုံးဖြစ်တယ်မောင်နှမ12ယောက်ရှိတယ်အကိုတွေအမတွေရှိသေးတာပဲအဲ့လိုစိတ်မျိုးတွေပေါ့ဒါပေမဲ့ကျမတို့ဖယားနဲ့ပတ်သက်လာတဲ့အခါမှာကျမတို့ဒီလောကရဲ့ချစ်ချင်းမေတ္တာတွေကိုကျမတို့ကအဲ့လိုမျိုးမချစ်ဘူးဟိုမလုပ်ဘူးဆိုတာကျမပြောချင်တာမဟုတ်ပဲねဒီအရာတွေနဲ့ပတ်သက်ပြီးမှဒီအရာတွေကိုထားခဲ့ပြီးမှဖယားအပေါ်မှာလုံးဝယုံကြည်ခြင်းနဲ့ကိုးစားခြင်းရှိဖို့ရန်ဖယားရှင်အလိုတော်ရှိတာဖြစ်တယ်ဟာလေလုယာဟာလေလုယာတုတ်တန်ကြံတဲ့မှာလူကိုကိုးစားခြင်းထက်ထာဝရဘုရားကိုကိုးစားခြင်းဒီတာ၍ကောင်း၏မင်းကိုကိုးစားခြင်းထက်ထာဝရဘုရားဒီကိုးစားထာဝရဘုရားကိုကိုးစားခြင်းဒီတာ၍ကောင်း၏တဲ့ဟာလေလုယာဒီကနေ့ကျမတို့ရဲ့မိသားစုအတွင်းမှာကျမတို့မောင်နှမတွေမြင်နေရတဲ့အရာတွေကိုဖယားနဲ့ပတ်သက်လာပြီဆိုရင်ကျမတို့ကဒီအရာတွေအပေါ်မှာမချစ်ဘူးမဟုတ်ဘူးမကိုးစားပြီးမှမမျှော်လင့်မိပါစေနဲ့ဟာလေလုယာဖယားရဲ့အမှုတစ်ကိုမြင်တွေ့ခံစားခြင်းနဲ့ဆိုရင်ဖယားအပေါ်မှာပဲကိုးစားပြီးမှမျှော်ကြည့်တတ်ဖို့ရဖယားရှင်ကျမအနေနဲ့ခွန်အားရတဲ့အရာကိုဝေငှသွားလိုပါတယ်လို့ပြီးကြရင်ဒီကဘာဦးကျအခန်းကြီးစနစ်ထဲမှာပဲဖယားရှင်ကကျမတို့ကိုယုံကြည်ခြင်းနဲ့ခေါ်တယ်ယုံကြည်ခြင်းအပေါ်မှာရက်တည်တဲ့အခါမှာသူကပဲကျမတို့ရဲ့ယုံကြည်ခြင်းကိုကြည်ပြီးမှတာဝန်ယူတဲ့ဖယားဖြစ်တယ်ဟာလေလုယာ
ฮาเลลูยาดีกันนี่ยงจีชินเนี่ยจะมาเราตะคุกคุยกูชิลันเนี่ยดีกันนี่จะมาเราพยาจังตะกาอตินโนบานาชิมาชิตะกันน่ะท้าไล่ยงจีชินเนี่ยซาเมกว่าสูบีมาตินเท่าลูจีดีอซีเวโลดเดยงจีชินเนี่ยซาลาเรขามาพยาชิงกะดีกันนี่ที่ดีอตายตาที่ปูส่องไปดาผิดเดฮาเลลูยาเอ้อถ้าจังมะโลดีกะนี่จมารุเยบวะอัตตะแท้มายงจีชินเนี่ยอสผิดวูยันจมารุพยาสีมาสู่ตองท่าได้อะหยาโกยงจีชินเนี่ยอสผิดลาได้โซยินอาหนาวบะนละณีจายินจองละขบาอั่วบาอั่วไปยามาสู่ได้อะหยาดิตวยต้อมณีเนี่ยเบ้เนี่ยตันเตียะมะชีเบ้เนี่ยพยาရှင်พอปะได้อะหยาโซยินยงจีชินเนี่ยเยเยตาช่องนันบาพยากะตาวินอยู่เลยเมฮาเลลูยาฮาเลลูยาอับราฮัมရဲ့အတ္တမှာလဲထိုနေ၎င်းပဲဖယားဖို့ပြတဲ့နေရာမှာသူတွားတယ်တွားတဲ့အခါမှာလဲဆင်းရဲဒုက္ခတွေအမျိုးမျိုးကြုံနေရတယ်ဘေးရန်အစာခေါင်းပါဘေးရန်တွေလဲကြုံနေရတယ်သူများပြီမှာလဲအစာခေါင်းပါအစာတောင်းဖို့ရန်တွားတယ်သူမရဖို့လူယူဖို့ခံနေရတယ်ဒုက္တော်လဲပဲဒီပြဿနာတွေထဲကနေဖယားရှင်ကတာဝင်ယူပြီးမှသူ့မိမကိုသူ့စီကနေသူစီကိုပြန်ပို့တဲ့အဆင့်ထိပို့ယုံတာမကဘဲနဲ့သူ့မိမကိုယူတဲ့အချိန်မှာအဲ့ဘယင်ကြီးကသူ့စီသူ့ရဲ့ဂျိုနီကိုပြောတယ်ဒီသူ့ရဲ့မိမကိုတွားပေးတဲ့အခါမှာတဲ့တိုးနွားမီးတွေကစကြွန်ရောက်ကြကြုံမိမပါပေးပါတဲ့အပူစုဒီဘောနပ်စ်တွေပေးတာဖြစ်တယ်အဲ့ဒါကြောင့်ကျမတို့ခြေလန်းတစ်ခုချင်းစီတိုင်းမှာအခက်ခဲအသာစီအနောက်ရှက်မရှိဘူးမဟုတ်ဘူးဖယားရှင်ကဒီအရာတွေကိုသူ့ကိုယုံကြည်ပြီးမှမိခူအားကိုးတယ်ဆိုရင်ဒီအရာတွေပေါ်မှာကျမတို့ကိုချီလန်းလန်းပြီးမှတာဝန်ယူတဲ့ဖယားဖြစ်ကြောင်းကိုကျမကိုဖော်ပြတဲ့အခါမှာကျမအယံခွန်အားရတာဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့ရဲ့အနာဂတ်ကိုလည်းဖယားရှင်ကတာဝန်ယူမှာဖြစ်တယ်ကျမတို့ခုနတုန်းကဂျေဇုတော်ခွဖလာကုံတော်ချီးမွမ်းကြတယ်ဖယားရှင်ကကျမတို့ရဲ့အတိတ်မှာကောင်းမြတ်ခဲ့တဲ့ဖရာဖြစ်တယ်ပြည့်စုံပါမှာလည်းကောင်းမြတ်နေစေဖရာဖြစ်တယ်ရှေ့အနာဂတ်မှာလည်းကောင်းမြတ်အောင်မဲ့ဖရာဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့ဂုံတော်ချီးမွမ်းခြင်းအဖြစ်အမြဲတမ်းကိုးကွယ်ပြီးမှဝန်ခံတဲ့အရာတွေမိတ်ဆွေနဲ့မိတ်ဆွေမိသားစုအပေါ်မှာတည်ရောက်ပါစေဟာလေလုယာဒီကနေ့ကျမတို့ရဲ့အနာဂတ်ကိုတာဝန်ယူတဲ့ဖရာဖြစ်တယ်အနာဂတ်မှာပဲလူဘဝမျိုးပဲကြုံတွေ့နေရပါစေ။ဖုရားရှင်ရဲ့နှုတ်ကပတ်တော်ထဲမှာနှုတ်ကပတ်တော်အပေါ်မှာယက်တည်ပြီးမှယုံကြည်ကိုးစားတယ်ဆိုရင်ဒီနှုတ်ကပတ်တော်အတိုင်းပြည့်စုံစေမဲ့ဖုရားဖြစ်တယ်။ဒီကနေ့ကျမတို့ကောင်းကြီးမင်္ဂလာအာဗြဟံကောင်းကြီးမင်္ဂလာခံစားဖို့ရအရောက်စီတိုင်းကိုဖုရားရှင်ကောင်းကြီးပေးပါစေ။ပြီးကြရင်ဖုရားရှင်ကဖုရားရှင်ရဲ့ပေါ်ပြတဲ့ခေါ်တဲ့အရာကိုကျမတို့သိတယ်ဆိုရင်ဖယားရှင်ကသူ့ရဲ့ဂတိတော်ကိုပါပေးတဲ့ဖယားဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အာဗြဟံကိုခေါ်တဲ့အခါမှာတင့်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမယ်။တင့်ကိုချိန်ဆတော်သူကိုငါချိန်ဆမယ်။တင့်အားဖြင့်လေလူမျိုးအပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မယ်ဟုမိန်တော်မူ၏။ဟာလေလုယာ။ဒီကနေ့ကျမတို့ယုံကြည်သူတွေကကျမတို့ကိုကောင်းချီးပေးတယ်အမြတ်တာတစ်ခုခုပြရတယ်ဆိုရင်ဂျေဇူးတင်တယ်အဲ့လိုပဲပြန်ပြောတယ်မဟုတ်ဘူးကျမတို့ရဲ့အားနဲ့ကျမရဲ့အားနဲ့ချက်တစ်ခုခုသူတစ်ပါးကဝေဖန်ပြီးကြားပြီးကျမကိုမကောင်းချောင်ပြောပြီးဆိုငါတို့ကဆဲဘူးပဲဟုတ်တယ်နော်ဆဲဘူးပဲဖြစ်နေကြတာဖယားရဲ့သားသမီးတွေဆိုတာကကျမတို့ကပြန်ပြောဘူးမဟုတ်ဘူးဖယားရှင်ရဲ့ရွေးကောက်တော်သူမှနဲ့ဆိုရင်ကျမတို့ဒီချိန်ဆဲခြင်းကကျမတို့နှုတ်ရှာပါဇက်ကနေဖယ်ရအောင်ဟာလေလုယာဖယားရှင်လက်တော်ထဲမှာပဲအနံ့ပြီးမှကျမတို့ကောင်းကြီးခံစားတော်သူဖြစ်နိုင်ဖို့ရဖယားရှင်ရဲ့ရွေးကောက်တဲ့သူတွေကဒီဂတိတော်ကိုဖယားရှင်ကကျမတို့အပေါ်မှာတည့်ရောက်ခံစားစေမှာဖြစ်ပါတယ်ပြီးကြရင်တင့်အားဖြင့်လက်လူအမျိုးလူမျိုးအပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံစားရမည်တဲ့ဒီကနေ့ကျမတို့ရဲ့ရုံးကန်လှုပ်ရှားနေတဲ့အရာကျမတို့ဒီအရာဒီအပေါ်မှာကျမတို့ကောင်းကြီးခံစားလာတယ်ဆိုရင်ကျမတို့ရဲ့အမိသားစုတစုတည်းကျမတို့ညီကိုမောင်နှမတစုတည်းမဟုတ်ပဲနဲ့လူမျိုးအပေါင်းတို့ဒီကောင်းကြီးမင်္ဂလာခံစားဖို့ရန်ဖယားရှင်ကရွေးကောက်ထားတဲ့သူတွေဖြစ်တဲ့အတွက်သူတပားအပေါ်မှာမေတ္တာပြနိုင်တော့သူများဖြစ်ဖို့ရန်လည်းဖယားရှင်ကောင်းကြီးပေးပါစေဟာလေလုယာဟာလေလုယာဒီကနေ့ကျမတို့ရှိတာလေးတွေနဲ့သူတပားကိုမေတ္တာပြရအောင်အိနေနာချင်းဒီမဆဘုရားရှင်ရဲ့ကောင်းကြီးမင်္ဂလာကျမတို့အာဗြဟံလူမကောင်းကြီးမမခံစားသေးတာမဟုတ်ဘူးယုံကြည်ခြင်းနဲ့ခြေလန်းလန်းကြည်ပါဘုရားရှင်ကအမှုတည်ပြုံးမှဖြစ်တယ်ဟာလေလုယာဟာလေလုယာရှိခြင်းမရှိခြင်းအပေါ်မှာအလုံးလုံးတဲ့ဘုရားမဟုတ်ဘူးအချိန်ဤပေါ်မှာအလုံးလုံးတဲ့ဘုရားမဟုတ်ဘူးကျမတို့ရဲ့ယုံကြည်ခြင်းနဲ့ကျမတို့ရဲ့ခြေလမ်းပေါ်မှာအလုံးလုံးတဲ့ဘုရားဖြစ်ကြောင်းကိုဒီအာဗြဟံရဲ့အတ္တအားဖြင့်ကျမခွန်အားရတဲ့အရာကိုဝေမှဝေငှလိုပါတယ်ဒုတိယအနေနဲ့
ปฐมากะยงจีจินเนกูซาโดตูดุริยาอันเนเนจมาเซนีตบอทาพีวารอตูซูบีมาจมาอันเนเนขงอายาเรยาโกเซเลบีมาเวงฮาลูบาเรบาเพลโลเซนีตบอทาพีวาโดตูจมาอับราฮัมกาวจีคันซาบูยันจมาโดอันเนเนอัตตะโกบลูเพียงเซียนยามะเลอับราฮัมเนี่ยตู้เย่ดูโลตาเนี่ยตู้เย่มายาซาราดุกะพยาชินขอเรียกขามาอูราบีกันเนี่ยตู้โรพยาชินผู้สาวเนี่ยขานามีกูตัวผู้ยามชิดเดอขามาตู้เย่ดูเล็บชิดเดอลอตากะจิมารุตีบีดาตีบีเรตันชิดเดอไล่ปาลาเรียกขามาดีอับราฮัมเย่กาวจีบาลอตากะขันซายารามชิดเดอฮาเลลูยาฮาเลลูยาพยาลูเย่พยาลูเนี่ยด้วยจิงกะพยาลูเย่ไปเดจิงกูจิมารุยาชิขันซาเดอยากูมีด้วยขันซาซีราชิดเดอအဲ့ဒါနဲ့သူကလည်းခါသူတို့ဦးလေးနဲ့ဒူလေးကလည်းကောင်းကြီးခံစားလာတဲ့အခါမှာတိုးနွားတွေမြေးတွေများလာတဲ့ဂျုံရုပ်ကြမြောက်မိန်းမတွေများလာတဲ့အဲ့ဒါနဲ့သူတို့ရဲ့တရိစံဟိုကထိမ့်တဲ့လူတွေကလည်းအချင်းချင်းစကားများလာတယ်အဲ့လိုမျိုးစကားများလာတဲ့အခါကျတော့သူအာဗရာဟံကဘယ်လောက်ထိစိတ်နီးသဘောထားပြည့်ဝလဲဆိုရင်နံပါတ်၁ချက်အနေနဲ့ငါတို့ကတမျိုးတနွေတည်းဖြစ်တယ်တမျိုးသားချင်းနေဖြစ်တယ်ငါတို့ဒီအရာတွေနဲ့ယံမဖြစ်သင့်ဘူးဆိုပြီးမှစကားများယံဖြစ်တဲ့ယံဖြစ်ရမယ့်အရာကိုရှောင်ပြီးမှသူ့ရဲ့တူလေးကိုကောင်းတဲ့နေရာကိုအရင်ရွေးခိုင်းတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီအရာအချင်းဖခင်ကကျမကိုစကားပြောတာဖြစ်တယ်ဒီကနေ့ကျမတို့ရဲ့အသက်တာထဲမှာကြုံတွေ့နေရတဲ့အရာတွေကျမအတွက်ကျွန်တော်အတွက်ကျွန်တော်သားသမီးတွေအတွက်ကလေးအတွက်ကလေးတွေအတွက်သူအဲ့လိုပဲကျမတို့အဲ့လိုယူနေတတ်ကြတာသူတပါအတွက်ကျမတို့မောင်နှမတွေအတွက်အမျိုးတွေအတွက်အတင်းသူအတင်းသားယုံကြည်သူအချင်းချင်းအတွက်ခံစားပြီးမှလက်ရွေမြတ်တပ်ဖို့ရန်လည်းဘုရားရှင်အလိုတော်ရှိတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီအရာများအားဖြင့် तू ကယံတွေ့လို့စိတ်လုံးဝမရှိဘူးပြကြရင်ငါတို့တမျိုးသားအမျိုးအနွေတွေဖြစ်တယ်တမျိုးသားချင်းဖြစ်တယ်စကားများမရန်ရန်မဖြစ်သင့်ဘူးတဲ့ကျမ်းစာထဲမှာပြောထားတာเนาะကျမ်းစာထဲမှာဖော်ပြထားတာဖြစ်တယ်ဒီစကားလုံးအပြင်ဘုရားရှင်ကကျမကိုစကားပြောတာဖြစ်တယ်တခါတလေကျမအနေနဲ့လည်းမပြည့်စုံပါဘူးပြည့်စုံတယ်လို့မပြောပြောခြင်းမဟုတ်ပဲနဲ့အာတခုခုဆိုရင်လူအသွေးသားနဲ့ပြည့်စုံသေးတာပဲဟုတ်တယ်เนาะပြောလိုက်ရမှဟိုဟာလှုပ်လိုက်ရမှကြီးနတ်တဲ့အမျိုးတွေဖြစ်တယ်အတွေ့အသားတွေဖြစ်တယ်သို့တော်လည်းပဲကျမတို့ယုံကြည်သူတွေရဲ့အတ္တထဲမှာအာဗြဟံရဲ့ကောင်းကြီးမင်္ဂလာကိုခံစားခြင်းနဲ့ဆိုရင်ကျမတို့ရဲ့အတွင်းနှလုံးသားစိတ်နှလုံးသားကိုပြုပြင်ဖို့အရန်လိုအပ်နေတာဖြစ်တယ်ဟာလေလုယာစိတ်တဘောထားပြေဝဖို့စိတ်ရှည်နိုင်ဖို့တေးခါနိုင်ဖို့အာပြည့်ကျနိုးငင်းတိမ်မွေ့ခြင်းပြည့်စပ်ပြည့်ကျတစ္ဆာဆောင်ခြင်းစီဆိုတဲ့အရာတွေမှရှည်နိုင်ဖို့သူတပါးကိုကိုငေပတ်ပိုးနိုင်ဖို့ဆိုတဲ့အရာတွေကိုရှည်နိုင်မှဒီအာဗြဟံကောင်းကြီးကိုကျမတို့ခံစားရမှဖြစ်တယ်ပြည့်ကျရင်သူအနေနဲ့လည်းဘယ်လိုပဲဖြစ်ဖြစ်သူတို့ရဲ့အတ္တတာထဲမှာသူတပားကိုအိုစားပေးတတ်တာဖြစ်တယ်အာဗြဟံကသူ့တူလေးကိုကောင်းတဲ့နေရာရွေးပါတဲ့ကောင်းတဲ့နေရာကိုအရင်ရွေးခိုင်းတယ်လောတအနေနဲ့သူကောင်းတဲ့ဒီတိုင်းကြည့်ပြီးမှအာငါအိုလေးကလည်းကောင်းတဲ့နေရာကိုငါ့ကိုအရင်ရွေးခိုင်းတယ်ဆိုတော့သူအနေနဲ့ကျမစိတ်ထင်ပေါ့ငါကတော့ကောင်းတဲ့နေရာမဲ့နေရာကိုပဲရွေးမယ်ယော်ဒန်မြစ်ပတ်ဝန်းကျင်ကိုရွေးတယ်ဆိုရင်ရေတွေရွှမ်းမိုးတွေနဲ့ရေတွေနဲ့ပြည့်နေတဲ့နေရာဖြစ်တယ်တစ်ပင်ပန်းပင်တွေလည်းစိမ့်လန့်ဆိုပြီးတယ်နေရာကလည်းပြန့်ပြတ်လေးဖြစ်တယ်ပြီးကြရင်ကောင်းတဲ့နေရာဘာတစ်ခုခုစိုက်ပြူတယ်ဆိုအောင်မြင်မှာပြီးကြသရိစံနေတဲ့ကြောင်းတဲ့နေရာမှာလည်းမြက်ပင်တွေလည်းပေါ်တယ်ဆိုတော့အဲ့နေရာရွေးလိုက်မယ်ဆိုပြီးမှလောတာအနေနဲ့သူမြင်နေတဲ့အရာတွေအရာတွေကိုရွေးတဲ့ရွေးပြီးမှအာဗြဟံအနေနဲ့မင်းရွေးတဲ့နေရာမှာမင်းတူနွားနေတဲ့သရိစံနေနဲ့မင်းရဲ့ကျွန်ယောက်ျားမိန်းမတွေနဲ့တွားပါဆိုပြီးမှတွားခွင့်ပြုလိုက်တာဖြစ်တယ်။ဒီကနေ့ကျမတို့ကကိုယ့်အတွက်ဆိုပြီးမှဘယ်အရာမဆိုအရင်ရွေးတတ်ကြတာဖြစ်တယ်။ကုမိတာစုကိုယ်သားသမီးတွေအတွက်မဟုတ်ပဲနဲ့လူတိုင်းလူတိုင်းကကျမတို့ရဲ့ဒီအတွင်းနှလုံးသားထဲမှာအတ္တသဘောနဲ့ပြေဝပြီးမှငါစားရမငါရမဆိုတဲ့အရာတွေကဘုရားရှင်မနစ်သက်တဲ့အရာတွေဖြစ်တယ်ဒီကနေ့အာဗြဟံကောင်းကြီးခံစားခြင်းနဲ့ဆိုရင်ဒီအရာတွေကိုကျမတို့ဆွန့်လွတ်ရအောင်ဟာလေလုယာတခါတည်းနဲ့ဆွန့်လွတ်ဘူးတော့လွယ်တာမဟုတ်လွယ်မှာမဟုတ်ဘူးကျမတွေစူးစမ်းနေဆဲဖြစ်တယ်ဟာလေလုယာဟာလေလုယာကျမကောင်းလို့ကျမသက်စွမ်းနိုင်လို့ကျမပြည့်စုံလို့ကျမလှုပ်နိုင်ပြီလို့ကျမပြောခြင်းမဟုတ်ဘူးဖယားသခင်ကဒီနှုတ်ကပတ်တော်အားဖြင့်ကျမကိုတုံတင်တဲ့အရာကိုကျမဒီကနေ့ပြန်လဲပြီးမှဝင်ရတာဖြစ်တယ်
ฮาเลลูยาพี่เอ๋ใส่นี่ตบอทาพี่ว่ารอตุ๋มยาเพียงไหนบุอยากสีใดบุพยาชินกองจีบีบาสิพี่ใจเองจมารุมิตรศีรนามาเนี่ยอายาเย่นอกเวมาจีมารอกองจีมิงลาชีเดซูราโกอะคันจีเซตโตอะคันเงอะคันเงเซลีเซงาเซชาวมาตุยาราพิเดเซลีบีบีกานีเซงาเซชาวกูพัดลูบาเรตินชีโดอยักกาตาวมยาวอาชีอนาวမျောကြည့်လို့တဲ့တင်မြင်တော့မြေတပြင်လုံးကိုတင်နဲ့တင်ဤအမျိုးအနွယ်အားငါဒီကာလအစဉ်မြဲပေးမေတင်ဤအမျိုးအနွယ်ကိုမြေမှုန့်ကဲ့သို့ငါများပြားစေမီဒုတ်ဖြစ်၍လူဒီမြေမှုန့်ကိုရည်တွက်နိုင်လင်တင်ဤအမျိုးအနွယ်ကိုရည်တွက်နိုင်ကြလိမ့်မည်တဲ့ဟာလေလုယာသူတပါးကိုစိတ်တဘောထားနဲ့ပြပြဝဝနဲ့ဆက်ဆံတတ်ခြင်းနေရပေးတတ်ခြင်းသူတပါးကိုအိုးစားပေးခြင်းတဲ့မှာမြေနေရမြေကွက်ပိုင်ဆိုင်ရတဲ့အခွင့်ကိုလည်းဖျားရှင်ကပေးတာဖြစ်တယ်။သူ့ရဲ့မျိုးရိုးစင်စက်ကကောင်းကြီးမင်္ဂလာခံစားတော့သူတာမကပဲနဲ့သူ့ရဲ့အမျိုးအနွယ်ကမြေဒီမြေအာတင်းဒီလူဒီမြေမုတ်ကိုရည်တွက်နိုင်ရင်တင်းရဲ့အမျိုးအနွယ်ကိုရည်တွက်နိုင်ကြလိမ့်မည်တဲ့။ဟာလေလုယာHallelujah ဒီကနေ့ကျမတို့ရဲ့မျိုးຫນွေတွေမျိုးရိုးစင်စစ်သားသမီးတွေမျိုးတွေမြစ်တွေအဲလူတွေကကျမတို့ခက်အဆက်ဆက်ကောင်းကြီးခံစားဖို့ရန်ဒီနေ့ကနေ့လာရောက်ကြတော့မိဘများလူငယ်များကျမတို့အပေါ်မှာအများကြီးမိုတည်တဲ့အရာကိုကျမပြောလိုပါတယ် Hallelujah ကျမတို့စိတ်တဘောထားပြေဝပြီးမှသူတဘောအပေါ်မှာဦးစားပေးတတ်တဲ့စိတ်နားလဲပေးတတ်တဲ့စိတ်ကိုငြိတတ်တဲ့စိတ်ပံ့ပိုးတတ်တဲ့စိတ်ပြည်ကြမေတ္တာပြတတ်တဲ့စိတ်ရှိတယ်ဆိုရင်ဖယားရှင်ကသူ့ရဲ့ကောင်းကြီးမင်္ဂလာမြေတွေကစပိုင်ဆိုင်နေရတဲ့အခွင့်ကိုပေးဒီတာမကပဲနဲ့ကျမတို့ရဲ့သားစဉ်မြေဆက်မှာကောင်းကြီးမင်္ဂလာကိုအစဉ်မြဲပေးတဲ့ဖယားသခင်ဖြစ်ကြောင်းကိုဒီနှုတ်ကပတ်တော်အားဖြင့်တွေ့ရတာဖြစ်တဲ့အရောက်စီတိုင်းအတွက်ဖယားရှင်ကောင်းကြီးပေးပါစေအခန်းကြီး14မှာနံပါတ်3ချက်အနေနဲ့သူတပားကိုပန့်ပိုးကိုကိုငြိပြီးမှကဲတင်လူတော့စိတ်ရှိတဲ့အာဗြဟံဖြစ်တဲ့လောကတကသူရဲ့တူလေးကသူနေကောင်းတဲ့နေရာရွေးပြီးမှကောင်းတဲ့နေရာမှာနေတယ်ပြီးကြရင်သူရွေးတဲ့နေရာလူအနေနဲ့ဒီအရာအချင်းနဲ့ဖခင်ကကျမကိုစကားအများကြီးပြောတာကိုကျမခံစားရတယ်လူအနေနဲ့ကျမတို့အနေနဲ့ကောင်းတဲ့နေရာကိုရွေးတတ်တယ်ကောင်းတဲ့မယ်လို့ဆိုတဲ့အရာကိုလှုပ်ဆောင်တတ်တယ်ကျမတို့ဒီအုံနောက်ရဲ့ဒီမျက်စိရဲ့အတွေ့အခေါ်နဲ့အမြင်တွေကိုအာမကူမီဖို့ကျမပြောလိုပါတယ်ဟာလေလုယာဟာလေလုယာလောတာကဒီမျက်စိရဲ့အမြင်အုံနောက်ရဲ့ပိုင်းခြားတဲ့ဉာဏ်နဲ့ပညာနဲ့သူရွေးတဲ့နေရာကတောတုံနဲ့ဂောမရနေရာဖြစ်သွားပြီဖြစ်တယ်ဒီအရာသူတို့ရောက်တဲ့အခါမှာဘယင်၅ပါးနဲ့ဘယင်၄ပါးကစစ်တိုက်ဖို့ဖြစ်လာတယ်အသူချုံနဲ့ပြောရမယ်ဆိုရင်စစ်တိုက်လာတဲ့အခါမှာဒီတောတုံမြို့ကိုသူတို့ကတင်းသွားတယ်တောတုံမြို့ကိုတင်းဒီတာမကပဲနဲ့တောတုံမှာရှိတဲ့ပစ္စည်းတွေတိုးတွေနှွားတွေအကောင်တွေပြည်ကျန်လူတွေပါသူတို့ကတင်းသွားတာဖြစ်တာအဲ့ဖြစ်ပါတယ်ဂျန်သူတွေကတင်းသွားချင်းခံရတာဖြစ်တယ်အဲ့ချိန်မှာလောတာရဲ့တရိစာနေနဲ့လောတာမိသားစုကိုလည်းအသိခံရတာဖြစ်တယ်အဲအချိန်မှာတပါမျိုးသားဖြစ်တဲ့မောဘလူတယောက်ကသူကအဲ့တိမ်သွားချင်းခံတဲ့နေရာကနေလွတ်ပြီးမှလွတ်လာပြီးမှအာဗြဟံစီမှာသွားပြောတာဖြစ်တယ်သွားပြောတဲ့အခါမှာအာဦးလီရဲ့ခမရရဲ့တူနဲ့ခမရရဲ့တူရဲ့ဖြစ်စီဒီအကောင်နေမှဆ ảy ွေတိမ်သွားချင်းကိုခံရတယ်ဆိုပြီးမှသွားပြောတဲ့အခါမှာအာဗြဟံကလည်းသူ့မှာရှိတဲ့စစ်တိုက်တဲ့သူရဲ့အယောက်300ကျော်နဲ့သူသွားခိုင်းပြီးမှစစ်သွားတိုက်တဲ့အခါမှာသူရဲ့တူလေးနဲ့သူရဲ့ဖြစ်စီဒီပါတစ်ဖက်ကတိမ်သွာခံရတဲ့ဖြစ်စီဒီပါသူရဲ့ငယ်သားတွေကရပြီးမှတိမ်သွာခြင်းကိုခံရတယ်အဲ့ဒါတွေကိုကြည့်တဲ့အခါမှာလူအနေနဲ့ကြည့်မယ်စဉ်းစားကြည့်မယ်ဆိုရင်ကျမတို့ဒီသားဆိုရင်ကျမသားဆိုရင်မင်းကိုအရင်ရွေးခိုင်းတာပဲမင်းရွေးတဲ့နေရာမှာပဲမင်းနေတာပဲမင်းပါဖြစ်ဖြစ်ငါနဲ့မဆိုင်ဘူးငါမကြည့်ဘူးစစ်တိမ်သွာခြင်းခံရတဲ့တေးခြင်းလဲတေးပါစီပေါ့ကွာအဲ့လိုပဲပြောကြမှာပဲပြောမထွက်ရင်လဲစိတ်ထဲမှာအဲ့လိုပဲဖြစ်မှာပဲကိုငီဖို့နေနေတာတာအာဗြဟံကအဲ့လိုစိတ်ထားမရှိဘူးသူကကိုငီပြီးမှသူကကေတင်ခဲ့တဲ့ပုံကိုတယောက်ဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့မှာသူ့ရဲ့စိတ်ထားသူ့ရဲ့လှုပ်ဆောင်မှုတွေကကျမတို့အသက်ပုံသက်တည်အများကြီးတွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီကနေ့
ตู้อดีเนี่ยดีเต็งตัวเร่ขามาเลยไอ้เมนจีก็เป็นรูปแบบชิบติงตัวเรียกูเปลี่ยนไปบ้าปีจ่ายดีฮารีฮารีตู้ตู้ตู้กองกองยี่ตียาติงเนี่ยส่วนใหญ่ตู้กองยี่งาเซ่เปลี่ยนไปบ้างาเซ่ก็อับราฮัมเบย์อยู่ไล่บ้าไอ้ตัวตรงพยิมเม่งก็เอลูจอเรียข้ามาอับราฮัมก็เอลูเซ่ทำชีบุจิโนกูพยาเชิงกากระดีรอไปท่าเรกองจีไปท่าเรลูกเสด็จงาพยากางากูกองจีไปเมย์มีนดูความมีนดูอยู่มีนดูสีกันนี่อัตเป็นพนัดตะจูดองมาจูตะช่างดองมางามาจูบูเดฮาเลลูยาฮาเลลูยาดีสักดีสักลงกูจิมายันตบจ้าราพเสด็จพลายเดเฉยมากระเป๋าจะขันจีสเลี่ยขันเงินเส้นเนี่ยน่าวซงน่าวซงไปเล่ามาพี่เด้มินจีอีโอซาอัจฉิตมีมพี่สีเชนเอนจูตะเบนพี่สีตะซงตะคู่กูมีงามาอยู่โหฮาเลลูยาดีกันนี่ตู้อันเนี่ยดีล้อบ้าสิ่งมีชีวิตสุรากะจะมาปล่อยเงินพี่เด้ตู้เล็กเวียชีบีบีตัวติงไปบีบีตู่ตะบ้าแย่ผิดซีดีตู่ตะบ้าแย่account ดีตริสันดีกูตู่เต็งไปบีตั้วบีตู่อ่ะตะชู่โลส่วนจิม่าดีอะยากูผัดแต่เฉยมาซ้อลุแย่อัตตากูจิม่าเปลี่ยนพี่มาธรรมยาซะวินแท้มาชื่อเดซ้อลุแย่อัตตากูเปลี่ยนพี่มาตริยะเรพญาทခင်ก็ซ้อลุกูสิไตบุยันผิดเปล่าได้อาคามาซ้อลุก็สิตั้วไตเดตั้วနိုင်เดปีใจเองตั้วနိုင်เนพญาก็လုံးဝရန်သူရဲ့ပစ္စည်းအတချောင်းတောင်မှမယူလာနဲ့လို့ပြောတာကိုသူနိုင်သွားတဲ့အခါမှာသူတို့ရဲ့ရွှေတွေငွေတွေတိရစ္ဆာန်တွေကိုယူပြီးမှဒီအရာတွေကိုဖခင်ကတီးလာတဲ့အခါမှာဖခင်ကစော်လို့ကိုဒီအရာကနေသူ့ရဲ့ဗိတ်သိက်ချင်းကိုဖယ်တာနော်ဘယင်းနေရာကနေဖယ်တာဖြစ်တယ်အဲ့ဒါကြောင့်ကျမတို့ရဲ့အတွင်းနှလုံးသားထဲကနေရှိတဲ့အရာလောဘစိတ်တွေကိုဖယ်ရှားကြရအောင်ဟာလေလုယာဟာလေလုယာဒီကနေ့မှာအာဗြဟံကသူ့ရဲ့လက်ဝယ်ရရှိထားတဲ့အရာတွေတောင်မှသူကလောဘစိတ်မရှိဘဲနဲ့အဲ့တော်တော်မင်းကိုပြန်ပေးတဲ့အခါမှာအဲ့နောက်ွယ်မှာကောင်းကြီးမင်္ဂလာကသူ့အတွက်စီစဉ်တာဖြစ်တယ်။ဟာလေလုယာဟာလေလုယာမှန်ကန်တဲ့စိတ်ထားရှိဖို့ယံဖျားရှင်အရောက်စီတိုင်းကိုကောင်းကြီးပေးပါစေ။ဒီကနေ့သူ့ရဲ့ကောင်းကြီးမင်္ဂလာသူကယံသူကိုလည်းချစ်တတ်တယ်။အာပြီးကြရင်ယံသူဥစ္စာကိုလည်းသူကမသိမ့်ယူဘူး။လောဘစိတ်မရှိတဲ့အရာကိုကျမတို့မြင်နေရတာဖြစ်ပါတယ်လို့ကျမတို့သူတစ်ပါးကိုစေတနာစိတ်မှနဲ့ကိုငြီးပြီးမှပံ့ပိုးပြီးမှသူတစ်ပါးရဲ့ခက်ခဲခြင်းတဲမှာကျမတို့ကိုငြီးပြီးမှခက်ခဲတော့သူမြတ်ကိုကယ်တင်တတ်ဖို့ရန်အရောက်စီတိုင်းရဲ့အတ္တတဲမှာဘုရားရှင်ရဲ့အတွင်းနှလုံးသားကိုကောင်းချီးပေးပြီးမှအတွင်းနှလုံးသားစီကနေစီစဉ်လာတဲ့ကောင်းချီးမင်္ဂလာနောက်ွယ်ကနေစီစဉ်လာတဲ့ကောင်းချီးမင်္ဂလာကိုအရောက်စီတိုင်းအပေါ်မှာတရားဖို့ဘုရားရှင်ကောင်းချီးပေးပါစေပြကြရဲ့အခန်းကြီး15အထဲမှာကျမအများကြီးပဲအတူချုံနဲ့ယူထားတာဖြစ်တယ်ကျမခွန်အားရတဲ့အရာတွေအများကြီးပဲကျမအတွက်ပဲဖြစ်တယ်လို့ကျမယူတယ်ကျမမြိတ်မြက်ခွက်နဲ့ဆူတောင်းတယ်ကျေးဇူးတော်ချီးမွမ်းတယ်ကိုတော်သမီးရဲ့နှလုံးသားကိုပဲပြင်ပေးပါသမီးရဲ့အသက်တာသမီးရဲ့လုံဆောင်မှုတစ်ခုချင်းစီတိုင်းမှာကိုတော်ရဲ့အလိုတော်တိုင်းဖြစ်နိုင်ဖို့ရဒီအာဗြဟံကောင်းကြီးမင်္ဂလာကိုခံစားနိုင်ဖို့ရအရင်အုံဆုံးသမီးရဲ့နှလုံးသားနဲ့သမီးရဲ့လုံဆောင်ချက်ကိုပဲပြင်ပေးပါလို့ကျမဆူတောင်းခဲ့တယ်ဟာလေလုယာhallelujah ဒီကနေ့ကျမတို့အရောက်စီတိုင်းခွန်အားယူပြီးမှဒီအာဗြဟံကောင်းကြီးမင်္ဂလာကိုခံစားနိုင်ဖို့ရန်အရောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ။ပြီးကြရင်ကျမတို့အခန်းကြီး15ရောက်သွားတဲ့အခါမှာဒီစစ်တိုက်တယ်၊ကဲတင်တယ်၊အမျိုးမျိုးကြုံတွေ့တယ်။ဖျားရှင်ရှိတော်မောက်မှာသူကဒီအမြဲတမ်းသူအာဗြဟံရောက်တဲ့နေရာတိုင်းမှာရှိပလင်တဲပြီးမှဖယားကိုချီးမွမ်းကိုကိုွယ်တယ်ထိုနေရာမှာကိုကိုွယ်တယ်ဒီနေရာမှာကိုကိုွယ်တယ်အဲ့ဒီနေရာမှာကိုကိုွယ်တယ်ဆိုတဲ့အရာတွေမြောက်များစွာတွေ့ရတာဖြစ်တယ်ကျမတို့ယုံကြည်သူတွေရဲ့အတ္တထဲမှာလည်းအမြဲတမ်းအာငါအိမ်ကနေဆူတောင်းပါတယ်အမြဲတမ်းဆူတောင်းပါတယ်ဆိုတာထက်ဖယားရှင်ရှိတော်မောက်မှာအမြဲတမ်းဖယားကိုကိုကိုွယ်ပြီးမှဖယားကိုချီးမြှောက်တတ်တော်သူများဖြစ်ဖို့ဖယားရှင်အလိုတော်ရှိတာဖြစ်တယ်ဟာလေလုယာကျမတို့ဆူတောင်းတဲ့အခါမှာကိုရောဒီအရာပြင်ဆင်ပေးပါတမီးရဲ့ခက်ခဲတဲ့အရာတမီးရဲ့ဟိုလူဟိုဟာလူချင်းတဲ့ဒီဟာလူချင်းတဲ့လူချင်းတဲ့လူချင်းတဲ့ဒီအရာတွေထက်ဖယားရှင်ရဲ့ဂျေဇူးပြုတ်ခြင်းဖယားရှင်ရဲ့ပို့ဆောင်ပေးခြင်းအားဖြင့်ရစ်ပလင်တယ်တော့သူကိုဖယားရှင်က
เตเรอยาโกพระရှင်ก็นิดตะဖြစ်တယ်ฮาเลลูยาฮาเลลูยาอะไรเจ้าจิมารุผิดตีနေတဲ့ဘဝผิดตีနေတဲ့อัตตะจิมารุจုံတွေ့နေရတဲ့ပြဿနာจิมารุလက်ရှိအခြေအနေကနေဘုရားရှင်ရဲ့ကြည်ဆိုတော့ကိုချီးမွမ်းတတ်တော်သူများဖြစ်ဖို့အရောက်စီတန်းကိုဘုရားရှင်ကောင်းချီးပေးပါစေသူအနေနဲ့လည်းဒီအရာတွေကိုစစ်တိုက်ပြီးတဲ့အခါမှာသူကသူတပားဥစ္စာကိုလက်ဝယ်ရရှိတော်လဲအတပင်မကျိုးတချောင်းမမယူဘဲနဲ့ပြန်ပြီးပေးနောက်ပိုင်းမှာပြန်လာတဲ့အခါမှာမေလကီဇတဲ့ဆိုတဲ့ရှန်လင်းမင်းကြီးကိုသူကဆယ်ဘူးတဘူးသူ့မှာရှိသမျှအားလုံးအားလုံးဒီငွေဘာနာတစ်ခုတည်းမဟုတ်ဘူးနော်ရွှေတွေငွေတွေပြီးကြိုင်းတိုးနှွားမြေတွေမဆက်သူ့မှာရှိတဲ့ပစ္စည်းရအကောင်းကြီးတရိစံတွေအားလုံးဆယ်ဘူးတဘူးကိုသူကရှန်လင်းမင်းကြီးကိုလှူဒါန်းထားတဲ့အရာကိုတွေ့တာဖြစ်တယ်ဟာလေလုယာHallelujah ဒီကနေ့ဒီအရာကိုကျွန်မပြောလိုပါတယ်ကျွန်မတို့ရဲ့အတ္တထဲမှာဆရာကခုနတုန်းကလည်းပြောတယ်ဒီကနေ့မိတ်ဆွေရဲ့ထဲတဲ့ဆယ်ဘူးတဘူးကပြီးခဲ့တဲ့တပတ်တာလုံးမနည်းရထိခံစားတဲ့ကောင်းကြီးမင်္ဂလာများထဲကနေထဲတာဖြစ်တယ်တဲ့ Hallelujah Hallelujah ပြီးကြံကျွန်မတို့ဒီပူဇော်တကာဒီအဝင်ကလေးအထုံငွေတွေလည်းဒီတပတ်လုံးမှာကျွန်မတို့ခံစားရတဲ့အရာတွေကနေတဆုပ်ဆန်ဒီကကျမတို့ကထဲဝင်လိုတဲ့အရာတွေဖြစ်တယ်။ဒီအရာအားဖြင့်ကျမအနေနဲ့အနည်းငယ်ခွန်အားပေးတက်သုံးလိုတာကတသိခံလိုတာကဘာလဲဆိုရင်ဆယ်ဘူးတဘူးဆိုတာကဖရာဥစာဖြစ်တယ်။ဟာလေလုယာ။ကျမတို့အာဗြဟံကိုကောင်းအာဗြဟံလူကောင်းကြီးခံစားခြင်းနဲ့ဆိုရင်အာဗြဟံကဲ့သို့ပဲကျမတို့လည်းဆယ်ဘူးတဘူးကိုဖရာရှင်ရှိတော်ဘာမှလူဒန်းတတ်ဖို့တစ္ဆာရှိရှိနဲ့မှန်မှန်ကန်ကန်နဲ့လူဒန်းတတ်ဖို့အာဘုရားအလိုတော်ရှိတာဖြစ်တယ်ကျမတို့အနေနဲ့အာကျမဆိုရင်လည်းကျမတို့ရထားသမျှအလူငွေလစာပြီးကြိုင်လာပြီးမစာ၍ကျမတို့ရထားသမျှတဲမှာပဲအာကျမတို့ကအဲ့လိုဆယ်ဘူးတဘူးပဲလူတာဖြစ်တယ်သူတို့ကမဟုတ်ဘူးရထားသမျှအိမ်မှာမွေးထားသမျှသရိစံနေကစားဆယ်ဘူးတဘူးကိုသူကလူသွားတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီကနေ့ကျမတို့ကဘာဦးကျအခန်းကြီး15အငယ်ခုနှစ်မှာ6ကနေဖတ်လို့ပါတယ်အာဗြဟံဒီထာဝရဘုရားကိုယုံကြည်သည်ဖြစ်၍သူဤယုံကြည်ခြင်းကိုဖြောင်းမှချင်းကဲ့သို့မှတ်တော်မူ၏တပံငါသည်ဤဘီကိုတင်တဲ့အမွေခံစရာဖို့တင်အားပေးလူတော်ငါခါလာတဲ့ပီတာတို့နေတော်ဦးရမြို့မှာတင်ကိုထုတ်ဆောင်တော်ထာဝရဘုရားဖြစ်သည်ဟုမိန်တော်မူလျင်အရှင်ထာဝရဖျားဤဘီကိုအကျွန်ုပ်အမွေခံရမည်ကိုအဘယ်တို့တိရပါအန်နေဟုမိလျှောက်လေ၏တဲ့ဟာလေလုယာဟာလေလုယာဖျားရှင်ကဂတိတော်ပေါင်းမြောက်များစွာကိုအာဗြဟံကိုပေးထားတော်လဲပဲသူရဲ့ဆယ်ဘူးတဘူးနဲ့ရှာလင်မင်းကြီးမေလခီဇဒက်ကိုသူကပူဇော်ပြီးမှဖျားရှင်ရဲ့ဂတိတော်မြေနေရာကိုသူအပိုင်ရတာဖြစ်တယ်နားလည်နိုင်ဖို့အရောက်စီတန်းကိုဖျားရှင်ကောင်းချီးပေးပါစေဒီကနေ့ကျမတို့ဆယ်ဘူးတဘူးတပြက်မှတကြမ်းမှမရွှေ့လျော့ဘဲနဲ့အဖရာအဥ္စာကိုဖရာကိုပေးတဲ့ဆိုရင်ဒီမီနီယာတွေကိုပါဖရာရှင်ကကျမတို့ကိုပေးပိုင်တဲ့ဖရာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်မလို့ဒီကနေ့ကျမတို့အရောက်စီတိုင်းရဲ့အတ္တထဲမှာဖရာရှင်ပေးထားတဲ့အရာများအားလုံးအပေါ်ကနေဆယ်ဘူးတဘူးတစ္ဆာရှိနဲ့ပါဆက်လက်ပြီးမှပါဝင်ဘို့အာကျမခွန်အားပေးလိုပါတယ်ဘာလို့လဲဆိုတော့အာတချို့ကပြောတယ်ဒီဆယ်ဘူးတဘူးကအာဆရာမကြီးပြောပြီးဆိုရင်အတင်းတော်မှာဒီကျမဒီအတင်းတော်မှာပြောတာကတော့ကျမကအယောက်စီတိုင်းအတင်းသူအတင်းသားတိုင်းရဲ့စိတ်နှလုံးကိုကျမတီးလို့ကျမကိုအပြစ်မမြင်ဘူးဆိုပြီးမှကျမဖျားရှိလို့ရှိမှစိတ်တန်တန်နဲ့ပြောတာဖြစ်တယ်ဟာလေလုယာဟာလေလုယာအာမိတ်ဆွေတွေရဲ့ချစ်ချင်းမြတ်တာကိုကျမနားလဲတယ်သိတယ်စိတ်ရင်းလဲသိတယ်အဲ့လိုမြင်မှလည်းမဟုတ်လို့ကျမအဲ့လိုပွန်ပွန်လင်းလင်းပဲပြောတာဖြစ်တယ်ဒါကျမတို့အတင်းတော်ကနေတခြားအတင်းတော်မှအဲ့လိုအဲ့ဒီဟာကြီးပြောတယ်ဆိုရင်ပို့ပြီးမှကောင်းတာပေါ့ကျမပြောချင်တာကဒီဆယ်ဘူးတဘူးဆိုတာကအာဆယ်ဆယ်မတွေလဆာအတွက်ပဲပြောနေပါသူတို့အတွက်ပဲအပြောနေတာဆိုပြီးမှတချို့တွေကထင်ကောင်းထင်တတ်ကြတယ်မဟုတ်ဘူးဆယ်ဘူးတဘူးကမဟုတ်ဘူးဆိုတာကလုံးဝမဟုတ်ဘူးကျမပြောချင်တာမဟုတ်ပဲနဲ့ဒီဆယ်ဘူးတဘူးအထက်ကတော့ဒီအမှုတော်ဆောင်လဆာတွေတော့ခွဲပြီးမှပေးတာတော့ဟုတ်တယ်ဒါပေမဲ့ဒါကပထမဦးဆုံးမဟုတ်ဘူးပြောချင်တာฮาเลลูยาฮาเลลูยาดีเซผู้ตะผู้กะอิญอูซุแท้แท้ตูอะตั่วก้องจีมิงลาตะกาเว่ဖြစ်တယ်ฮาเลลูยานัมเบอร์1อะตีนတော့อะตั่วဖြစ်တယ်เสียกะแลပြီးခဲတဲ့နှစ်တုန်းကဒီအရာနဲ့ပတ်သက်ပြီးမှဝင်ငှပြီးသွားပြီး
ดีอัตินอตัวเพชรเดนัมบัดตรงจ้าดีมูรอซองดีอัตัวเบ็ดเพชรดาเพชรเดฮาเลลูยาฮาเลลูยาเอ้อล่ะจำมะลุดีอับราฮัมกะเซบุตะบุกูเปปี้เดนอกไปมาพะยาศีเยกติดอไปท่าได้กองจีมิงลามีอปัยกูยาชีตัวราဖြစ်တယ်အဲ့ဒါကိုတွေးရတာဖြစ်တယ်ฮาเลลูยาဒီကနေ့ကျမတို့ဆယ်ဘူးတဘူးအပေါ်မှာတစ္ဆာရှိဖို့တစ်ချက်မှဆယ်ပြားမှမရွိမကြော်ပဲနဲ့အပေးဖို့အရာအရေးကြီးတာဖြစ်တယ်ဒီအရာနဲ့ပတ်သက်ပြီးမှကျမအနေငယ်တက်သေးခံလို့တယ်အာကျမအမြဲတမ်းပဲတက်သေးခံသွားတဲ့အရာအာကျမအနေမကောင်းမကျမ်းမာတဲ့အချိန်မှာအာတနစ်လုံးလုံးကင်စာစီစီဒီကိုတဲ့အချိန်မှာကျမဆယ်ဘူးတဘူးမမှန်နိုင်တာလဲအမြဲတမ်းတက်သေးခံတယ်อาเสียก็อหมุรอซองหุบเดจม่าก็ไอ้ฉิ่งนูก็แลอัตแลงเหงตีเดพี่จ่ายเสียก็แลเนเนอ่าหัวลุกฉิ่งบีใส่มาเจนะบูสู้ยินเสียคว่แท้ได้เซบุตะบุกูจม่าอยู่ๆต้องนะอยู่ๆต้องเดเสียงาดีไอ้แท้มาเซบุตะบุท้าดาเดบะละบะละท้าดาเนต้องไล่นะคัดตีๆเนมะเช่มะจ่องเนต้องไล่บีกုံดวาบีต้องผู้ไม่ชื่อด่าแล้วไม่เข้าผู้พญาเจซูดอจังตะเมนตะตะโกจิมะก็ต้องด่าဖြစ်တယ်เสียโกตาซาฉินลุซาฉินลุไม่เข้าผู้สิทธิ์ซูอองโกลุฉินลุไอ้เหล่าที่จิมะซูแค่ด่าไอ้ด่าเนี่ยจิมะก็ไอ้หลุลุเดพี่จันตะคาตะเลียตูอ่ะผ่แดผ่แดชิ้นผีมาณีตรงอ่ะเนาะตูอ่ะหลุงเหงเสียซูတော့จิมะก็ไล่ชาเดไม่อยากมากาวชาเดไอ้ด่าแม่ทุบๆต้องด่าไอ้ด่าเนี่ยไอ้หลุမျိုးทุบๆต้องเนี่ยคาจ้ะတော့ไม่จาผู้จม่าก็ดีสะปิดีตริเตยาก็นี่ตะอิงกินสาโยคะยောက်ตัวเลยยောက်ตัวพี่มาเหมียวลิ้นฉิ่มแม่พี่กูรอเป้ตัดไหนเด้สู้พี่มาไอ้ยาปอมาเป้เตเล่ขึ้นนี่พี่ถ่ายพี่มาสู้แล้วไม่ต้องไหนดอกบูซี้ยงกระเด็นปอมากูรอตะมิ้วแจ่มมาฉิ่มไปไปเนี่ยพยาก็กูรอเป้ขึ้นเด้กูรออลูรอชื่อได้อายากูพ่นปะบาตะมี้ไล่หยอดบาเมตะมี้กูรออปอมาติสาชื่อไหนบ่โจซาเมสุบีมาจิมาเมมุขะเนสู่ตองเนสู่ตองเนสู่ตองสักกะอันันเนคามาจิมาเยอตวยนะลงทาเดกะนี่จิมาเสบุตะบุอเมรันโคตองเนอายากูพยาพอปะเดติสาไม่ชื่อไหนเนอายากูพยาพอปะเดเอเชิงกานิสะจม่ากูรอเซบุอตุตะบุกูรออุษาဖြစ်တယ်กูรอနှုတ်ကပတ်တော်ကိုတမီလုံးလုံးလျက်လျက်မယုံကြည်နိုင်ဘူးလက်မခံနိုင်ခဲ့တဲ့အရာကိုခွင်းတော့ပါเซบุတဘူးကိုกูรออุษาဖြစ်တဲ့အတွက်กูรอကိုပေးပါမယ်တစ္ဆာရှိပါမယ်ဆိုပြီးမှจม่าဖယားကိုတစ္ဆာကတိဆိုခဲ့တယ်ယနေ့ထိတိုင်းပဲจม่าအမှန်ကနိုင်အောင်ကြိုးစားခဲ့ဟာလေလုယာဟာလေလုယာเอเชิงกานิสะဘီမှာဖယားရှင်ကจม่าအပေါ်မှာအမှုတစ်ကိုပြုတယ်ကျမ်းမာခြင်းကိုပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာဆေဘူးတဘူကဘုရားဥစ္စာဖြစ်တယ်မိတ်ဆွေကျမတို့ကအာဘုရားကကျေးဇူးတော်ကျမတို့အထွတ်ပေးတယ်အပြစ်မပေးတဲ့ဘုရားဖြစ်တယ်သူရဲ့ကျေးဇူးတော်ထဲမှာအသက်ရှင်တဲ့ယုံကြည်သူတွေဖြစ်တယ်ဟုတ်တယ်မှန်တယ်ဒါပေမဲ့ဘုရားနှုတ်ကပတ်တော်အတိုင်းကျမတို့ယုံကြည်ပြီးမှလိုက်လျှောက်ဖို့ဘုရားအလိုတော်ရှိတာဖြစ်တယ်မိတ်ဆွေဟာလေလုယာဟာလေလုယာအဲ့ချိန်ကနေစပြီးမှဖယားဖွင့်ပြလာတဲ့အခါမှာကျမအယားနောင်တရတယ်။သုံးဖို့ကလည်းမရှိလို့မဟုတ်ဘူး။တမင်တက်တက်ကိုစိုးခြင်းလို့ကိုထုံသုံးတာဖြစ်တယ်။ဒီအရာတွေဖယားကမကြိုက်ဘူး။အဲ့ချိန်မှာဖယားကကျမဒီနောက်ပိုင်းမှာနှုတ်ကပတ်တော်ကိုအများကြီးလေးလာပြီးမှနားလေလာတဲ့အခါမှာကျမဆရာကိုချီးမြှောက်တာမဟုတ်ဘူး။လုံးဝချီးမြှောက်တာမဟုတ်ဘူး။မြှောက်ပြီးမှပြောခြင်းတာမဟုတ်ဘူး။သူကဖရာရဲ့လူမလို့ဖရာရဲ့ရွေးထားတဲ့လူမလို့ကျမရဲ့အမျိုးသားအတွက်ပေးထားတာဟုတ်နေပြီမဲ့ကျမကသူ့ကိုမယုံမသိပြုတ်ခဲတဲ့အရာတွေလဲဖရာကကျမကိုဖော်ပြတာဖြစ်တယ်အဲ့ဒါအဲ့ချိန်ကနေစပြီးမှဩဘလိုပဲဖြစ်ဖြစ်ဖရာကရွေးပြီးမှပိတ်သိမ့်ထားတဲ့လူဖြစ်တဲ့အတွက်ကောင်းကြီးဖြစ်စေဆိုးကြီးဖြစ်စေသူနဲ့ဖယားနဲ့စကတ်တာပဲဆိုပြီးမှသူ့ရှေ့မှာကျမသူ့ရဲ့စကားကိုသူ့ရဲ့အုပ်ဆိုးခြင်းကိုကျမနာခံနိုင်အောင်ကိုကျမနိုင်ချပြီးမှပြုတ်ဖြစ်ခဲ့တယ်။ဟာလေလုယာဟာလေလုယာဒီကနေ့မှကျမတို့အတ္တတာထဲမှာဒီဆယ်ဘူးတပုကိုတစ္ဆာရှိရှိနဲ့မိတ်ဆွေပါဝင်ကြည့်ပါဖယားရဲ့ကောင်းမြတ်ခြင်းကိုမြည်ဆား၍တည်မှတ်ကြပါ။ဆာလံကျမ်းထဲမှာပြောတဲ့အတိုင်းပဲဆယ်ဘူးတပုကဖယားဥစ္စာဖြစ်တယ်။ပြီးကျန်ကျမတို့တခါတလေဖယ်ပြီးမှဆယ်ဘူးတပုသုံးဖို့မရှိဘူး။อยู่บีมาถုတ်ต้งเลยสู่ได้อะไรก็แล้ว
มาเปลี่ยนสมัยสุดเลยอะไรก็เลยมาหอบูตีตบัดเซบูตบูยาเรสุนตีตบัดเทบะนอกตบัดอาเนเรมยาเรสุรามหอบูดีกันนี่เมเนชิมยาชินอี้อัตเปอมาจีเดพยามหอบเวเนจิมารุเยติสาชิมูกูจีเดพยาผิดเดฮาเลลูยาฮาเลลูยาตะยาสุยินแลလုံးဝစိတ်တကြဘူးမဟုတ်ဘူးအားငယ်ဘူးအရှက်ဘူးမဟုတ်ဘူးဖယားဥစ္စာလေဟုတ်တယ်မလားဖယားကဒီတပတ်ကိုကျမတို့မိသားစုကိုတထောင်ပေးတယ်ဆိုရင်ကျမတရားထဲရမှာပဲရှက်ဘူးမဟုတ်ဘူးဒီအရာကဖယားဥစ္စာဖြစ်တဲ့အတွက်ဖယားကိုပြန်ပေးဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါအဲ့ဒီအရာနဲ့ပတ်သက်ပြီးမှအခုချိန်ထိပဲကျမကြိုးအာပတ်စံအလစာထုတ်တယ်ပြီးကျန် love give ဒီရတယ်ရတဲ့အထဲကနေကျမကအတိဆုံးအရာတွေကိုဆယ်ဘူးတဘူးအတွက်ကျွန်မခွဲထားတာဖြစ်တယ်ဟာလေလုယာအာယူယိုဒီအဟောင်းနေတဲ့အရာတိမ်မလတ်တဲ့အရာတွေကိုကျွန်မအလုံးဝမထည့်ဘူးမခွဲဘူးဖယားအတွက်ဆိုရင်ဒီလစာထုတ်ပြီဆိုရင်ဒီလစာ1000ထဲက5000ထဲကအဲအဲ့ဒီအတန်5000တန်1000တန်တွေထဲကအကောင်းဆုံးအတိတွေကိုကျွန်မရွေးပြီးမှအချိန်ကုန်ပြီးမှစိတ်ရှိလက်ရှိနဲ့ကျွန်မရွေးတယ်ရွေးတယ်ရွေးပြီးမှအတိဆုံးတွေကိုကျမထားထားပြီးမှအလိုမေထဲတာဖြစ်တယ်။ဖယားကိုအကောင်ဆုံးပေးကြရအောင်။ဟာလေလုယာ။ပြီးကြရင်ကျမဒီဆယ်ဘူးတဘူးအပြင်အာကျမအာဒီအူသီးဆိုပြီးမှထားတယ်။ဒီအရာကကျမအူသီးကိုအမိုးတော်ဆောင်တွေကိုကျမတို့မဟုတ်ဘူး။အမိုးတော်ဆောင်တွေကိုတခြားအမိုးတော်ဆောင်တွေကိုကျမကပေးတာဖြစ်တယ်။အာဆယ်ဘူးတဘူးတသိန်းမှ1000ပြီးကြတသိန်းမှ1000အူသီးဖယ်မယ်မဟုတ်ဘူး။အမေဆွေရဲ့စိတ်ထဲမှာဒီတစ်ခေါက်အူသီးတသိန်းမှ5000 3000 1000အဲ့လိုခွဲထားလိုက်ဒီအူသီးထဲမှာလည်းကောင်းကြီးမင်္ဂလာရှိတယ်နော်မိတ်ဆွေဟာလေလုယာဟာလေလုယာကျမတို့ရဲ့စပတ်ကြီးကိုအမြဲတမ်းနှုတ်ကပတ်တော်လာတဲ့အတိုင်းပြည့်စည်တဲ့ဖခင်ဖြစ်တဲ့အူသီးအားဖြင့်အူသီးအားဖြင့်ပူဇော်တဲ့အရာတွေကဒီအရာတွေကျမတည်လာတဲ့အချိန်မှာကျမတို့အရင်တော့လုံခဲတဲ့ဆယ်နှစ်ကျော်တုန်းကဒီ full money တုန်းကဆိုရင်ရန်ကုန်တင်နန်းတွေဘာတွေတွားတယ်ဒီ conference တွေဘာတွေတွားတယ်ဒီဆရာ Philippines ဆရာပါကွိုင်ပကလေ Bishop ဆရာ Bishop Abraham တင်နန်းတွေတက်တယ်အဲ့ချိန်ကြမှ तू ကတင်နန်းပေးမှကျမကအဦးတီးရအရေးကြီးမှတည်တာနမောယအဝူသီးဆိုတာကျမတီးတော့တီးတယ်ကျန်းစာလဲနားလဲတယ်တီးတယ်ဒါဗီမဲ့ကျမလက်တွေ့မလုံဆောင်ခဲ့ဘူး तू ကအဝူသီးကျမပြောတယ်လို့ပဲ तू တင်ပေးလို့ကျမကျင့်သုံးတဲ့အရာကိုခုနတုန်းကဝင်ငှားတဲ့အရာဖြစ်တယ်တသိန်းမှာ1000 2000ဖြစ်ဖြစ် 5000 ဖြစ်ဖြစ်အဝူသီးဖယ်ထားဖယ်ထားအမှုတော်ဆောင်မျိုးပေးတယ်အဲ့လိုလက်တွေ့ကျမမိသားစုထဲကနေဝင်ငွေမှန်တမရတဲ့မှာကျမလက်တွေ့လိုက်လျှောက်ပြီးမှအသုံးပြုလာတဲ့အခါမှာကျမတို့စားဘူးတောက်ဘူးမရှိဘူးဆိုတာစံကုန်သွားတယ်မရှိဘူးဆိုတာမရှိတော့ဘူးဟာလေလုယာဟာလေလုယာအဲ့တင်နန်းတက်ချိန်ကလေးကနေကျမလက်တွေ့အသုံးပြုတာဖြစ်တယ်အဲ့တင်နန်းတက်တယ်ဆဲဘူးတဘူးခွဲတယ်ပြီးကြရင်ဒီအဝူတီတွေခွဲတယ်ပြီးကြရင်အဲ့မတိုင်ခင်တော့ကျမဖျားရှိလို့ရှိမှအမှန်တိုင်းဝင်ခံတာကျမတို့စားဘူးတောက်ဘူးစံချက်မယ်ဆိုရင်လည်းလုံးဝမရှိတော့ဘူးဖြစ်နေတာအဲ့လိုမျိုးအမြဲတမ်းကြုံတယ်ကျမတို့ဒီမိုးကုတ်ရောက်တဲ့ဆန်ကအနေနဲ့လေးပဲရှိတယ်အဲ့ဒါနဲ့နှလုံးလောက်ချက်ပြီးမှဆန်ပြုတ်ရေပဲတောက်တယ်အဲ့ဒါအမှန်တိုင်းကျမတို့ DH5 cycle ပြင်ဆိုင်ရဲ့အရှိမအဒီအတော်တော့တိမယ်အိမ်ပုပ်ပုပ်လေးမှနေတော့ကအဲ့တော့ကအမခိုင်လဲတိမယ်အဲ့မှာရှမ်းအိမ်ငားတဲ့အချိန်လေးအဲ့တော့ကကျမတို့ဆိုရင်ဆန်လုံးဝမရှိဘူးလာကလာကုံဘူလာကုံတဲ့ခါကျမှပဲပတ်စံထုတ်ပေးတာဆိုတော့လာကုံဘူကလည်း10ရက်လောက်လို့သေးတယ်ဆိုတော့ကျမတို့လူအနေနဲ့စုတော့တောင်းတယ်ဒါပေမဲ့လူအနေနဲ့ကျမကဆီရောက်တိုင်ပင်တယ်ဘလို့ပဲဖြစ်ဖြစ်လာကုံဘူက10ရက်လောက်ပဲရှိလူ10ရက်လောက်လို့သေးတယ်ဆိုတော့ငါတို့ကဒီအရာတွေကို10ရက်ချက်လို့ဟာဖြစ်မှာမဟုတ်တဲ့အတွက်စံပြုတ်ချက်စားမယ်အဲ့ဒါနဲ့စံပြုတ်ဒီချက်စားဘူးတယ်ပြီးကြထမင်းအိုးတဲတယ်တဲပြီးမှမြည်တွေးရှိတယ်စီရှိတယ်ဟင်းနေရှိတယ်စံကုန်သွားတယ်အဲ့ဒါနဲ့ထမင်းအိုးတဲတယ်ဆရာကတဲလိုက်တဲ့ယုံကြည်ခြင်းနဲ့တဲလိုက်တဲ့အဲ့ဒါနဲ့တဲတယ်ရင်ွေးပွပွဆူနေပြီထဲဘူးကစာမရှိဘူးတကယ့်ကိုလုံးဝမရှိဘူးဒီပိတ်ဆွေကြောင်းသားမှနေတဲ့အချိန်ဖြစ်တယ်အဲ့ဒါကအဲ့ဒါနဲ့ဆရာကလည်းငါအပြင်သွားလိုက်အောင်မဲတဲ့အပြင်သွားလို့ဘာသွားလို့အပြင်သွားပြီးမှဘာသွားလို့မှာလဲပေါ့
ไอ้ไอ้เฉิงนงอ่ะตัวเสบิงลีเนี่ยเปลี่ยนตัวพี่มาตูเปลี่ยนพี่มาตะเตคันเนี่ยเฉิงมาเอ้ยเปลี่ยนพี่มาตะเตคันเนี่ยอาคามาจิมาก็เปลี่ยนตีราဖြစ်တယ်บากูรอตารุมิตาสุตางัดขันแล้วงัดขันบะสิตาเยษณีเนี่ยตาตะมี่ริก็ลงวะအငတ်လုံးမရဘူးကိုတော့ပြင်ဆင်ပေးပါဆိုပြီးမှဒီထာဝဲနာရည်နေချောင်းတရာနာမှာသူကရက်ပြီးမှမျက်မျက်ခွနဲ့ဆူတောင်းလာတဲ့အဲ့ချိန်တုန်းကလည်းအဲ့လိုဖြစ်ခဲ့တယ်အဲ့ဒါနဲ့တေနန်းဒီတက်ပြီးမှဒီအဦးသီးဒီဆယ်ဘူးတဘူးဒီအဦးသီးဒီထဲဘူးတီလာတဲ့အချိန်မှာကျမကအဦးသီးဖယ်ပြီးမှဩကိုတော့ရဲ့လူတွေကိုဒီအဦးသီးထဲကနေလာပြီးဖြစ်ဖြစ်အဲ့လိုပေးမယ်ဆိုပြီးမှကျမပေးတယ်ကျမရဲ့လဆအမှုတော်ဆောင်အချိန်ပြည့်အမှုတော်ဆောင်စကရေကနေဖရာကျေးဇူးတော်ကြောင့်ခုချိန်ထိကျမနှစ်တိုင်းနှစ်တိုင်းမှာကျမရဲ့ပထမလဆကိုကျမအဦးတီကိုဖရာအတွက်ပြန်ပေးတာဖြစ်တယ်ဟာလေလုယာကျမကြွားခြင်းမဟုတ်ဘူးဖရာကောင်းမြတ်ခြင်းများကိုကျမမေးစမ်းပြီးမှတည်လာတဲ့အခါမှာကျမကပို့ပြီးမှဖရာအတွက်ဆက်ကနိုင်တာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ကျမအူဒီပေးပြီးမှခွဲပြီးမှပေးတက်လာတဲ့အချိန်ကနေစားပြီးမှကျမတို့စားဖို့တောက်ဖို့ခက်ခဲတဲ့ဆိုတာခုချိန်ထိမရှိတော့ဘူး။ဟာလေလုယာ။ဟာလေလုယာ။ဖယားနှုတ်ကပတ်တော်ကကျမတို့ယုံကြည်သူတွေရဲ့အတ္တသားထဲမှာအလုံးလုံးတဲ့နှုတ်ကပတ်တော်ဖြစ်တယ်။ဟာလေလုယာ။ဒီကနေ့ကျမတို့ကြားယုံနေပဲမဟုတ်ဘူးလိုက်လျှောက်ကျင့်သုံးပြီးမှအသက်ရှင်မှသာဖယားကအမှုတစ်ကိုပြုတဲ့ဖယားဖြစ်တယ်။ကျမတို့ရဲ့ယုံကြည်ခြင်းအပေါ်မှာအလုံးလုံးတဲ့ဖရာဖြစ်တယ်လို့ကျမတို့ရဲ့လှုပ်ဆောင်မှုကိုကြည်ပြီးမှအကောင်းကြည့်ပေးတဲ့ဖရာဖြစ်တယ်။ဟာလေလုယာ။ဒီကနေ့ကျမအနေနဲ့ပြောလို့တယ်ဒီဆယ်ဘူးတဘူးမှန်ကန်ချင်းရဲ့နောက်ွယ်မှာကောင်းကြည့်မင်္ဂလာရှိတယ်လို့မြေနဲ့ပတ်သက်တဲ့ကောင်းကြည့်တွေလည်းရှိတာဖြစ်တယ်။ဟာလေလုယာ။ဒီကနေ့ဖရာရဲ့ကြီးစိုးတော်ကြောင့်ကျမတို့အားဖြင့်မဟုတ်ဘဲနဲ့ကျမတို့မိသားစုကိုဖရာရှင်ကမိကွက်တွေပေးထားတာဖြစ်တယ်။ကျမဆယ်ဘူးတဘူးတစ္ဆာရှိရှိနဲ့မန်မန်ကန်ကန်ဖယောက်စာကိုဖယားပေးတက်လာတယ်ဆယ်ဘူးတဘူးအပြင်ဆယ်ဘူးနှစ်ဘူးသုံးဘူးအဲ့လိုကျမတို့စူးစမ်းပြီးမှဖယားအတွက်ဆက်ကတ်နိုင်ခဲ့တယ်ဆိုရင်ဖယားကဒီထက်မကသူ့ရဲ့ကောင်းကြီးကိုကျမတို့အပေါ်မှာစီစဉ်စီမဲ့ဖယားဖြစ်တယ်ဟာလေလုယာဒီကနေ့မှကျမတို့ဒီဆယ်ဘူးတဘူးနဲ့ပတ်သက်ပြီးမှကောင်းကြီးမင်္ဂလာမြောက်များစွာရှိတဲ့အပြင်ဒီဆယ်ဘူးတဘူးရဲ့နောက်ွယ်မှာလည်းမြေနဲ့ပတ်သက်တဲ့ကောင်းကြီးရှိတယ်ဆိုတာကကျမတို့မိသားစုအပြင်ကျမမန်းလေးမှာရှိတယ်ဆီယမနေနေဝင်းအရင်တုန်းကလည်းကျမတို့ကလီတဒနာမှာတင်းနန်းခေပီပါရီလာလုပ်ပေးတယ်ကျမရဲ့ရောင်မှကျမတို့နံပါတ်လေးအကိုမန်းလေးမှာနေတယ်သူတို့ကတော့ပြောပြတာမဟုတ်ဘူးအကူကတက်တေခန္ဓာပေါ့ငါညီမတဲ့ဒီလူဖယားကောင်းမြတ်ချင်းကိုစမ်းကြည့်တဲ့အခုကသူတို့မိသားစုကအကူကဆယ်ဘူးတဘူးမဟုတ်တော့ဘူးဆယ်ဘူးငါးဘူးပေးနေပြီဟာလေလုယာhallelujah အဲ့လိုပေးလာတဲ့အခါမှာသူတို့မိသားစုကိုကျမစဉ်းစားတယ်စုလဲတောင်းတယ်ဆယ်ဖို့တဖို့ကနေနှစ်ဖို့ပေးတယ်နှစ်ဖို့ကနေသုံးဖို့သုံးဖို့ကနေလေးဖို့လေးဖို့ကနေငါးဖို့နောက်ခါဆိုအကူကဆယ်ဖို့အထဲကနေကိုးဖို့ပေးဖို့တော့မှကျွန်တော်စိတ်ဆုံးပြတ်ထားတယ်တဲ့ hallelujah အဲ့လိုပေးလာတဲ့အခါမှာသူတို့အတွက်ဘုရားကနီလန်ပေါင်းမြောက်များစွာကနေကောင်းချီးပေးလာပြီသူတို့ကိုမန်းလေးမမီကွက်တီအများကြီးပေးလာပြီတိန်ထောင်ချီပြင်းဦးလွယ်မှာတိန်ထောင်ချီနဲ့ဧကနဲ့ငါဧကဆိုလာအိုင်နာနုံငါအနာခဟမ်တုံးဧကဆိုလာငါဧကဆိုလာအဲ့လူမျိုးဖရားကနေလန်းဖွင့်ပြီးမှပေးလာတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီကနေ့ကျမတို့ဒီအရာအဖြစ်ဆက်လက်ပြီးမှတစ္ဆာရှိပြီးမှဖရားနဲ့ငါတို့အတွေ့ပါဝင်ကြရအောင်အဲဒီကနေ့မှကျမဝင်ငါလို့တဲ့အရာကအာဗြဟံစီကနေကျမတို့အာဗြဟံကောင်းကြီးမင်္ဂလာကိုခံစားလူတော်သူများဖြစ်တယ်ဆိုရင်ယုံကြည်ခြင်းနဲ့ကိုးစားခြင်းအဖြစ်အသက်ရှင်တော်သူဖြစ်ကြရအောင်ပြီးကြရင်နံပါတ်1စိတ်ညစ်သဘောထားပြေဝတဲ့သဘောထားရှိပြီးမှသူတစ်ပါးအတွေ့ပေးကမ်းလူဒန်းခြင်းအဖြစ်အသက်ရှင်တော်သူများဖြစ်ကြရအောင်ပြီးကြရင်နံပါတ်3သူတစ်ပါးခက်ခဲခြင်းထဲမှကိုငြိပန့်ပိုးပြီးသူတပားကိုကဲတင်တတ်တော့တာသမီများဖြစ်ကြရအောင်နံပါတ်40ဘူးတဘူးအပေါ်မှာတစ္ဆာရှိကြရအောင်လို့ကြည်မအနေနဲ့ခွန်အားပေးတသိခံပြီးမှဝေမျှလူပါတယ်အားလုံးအတွက်ဖျားရှင်ကောင်းချီးပေးပါစေလိုက်ရှောက်